မင်္ဂလာပါ HD Knowledge Channel ပြန်လည်ကြိုဆိုပါရစေဒီတစ်ခေါက်မှာတော့ပြမယ်ဗီဒီယိုလေးကဒီကျွန်တော်တို့ဟောပါနော်လက်ထိမင်းလင်းမီးသီးတွေပထမတစ်ခေါက်တော့ဒီမီးသီးလေးပြတ်သွားလို့ရှိရင်ဘယ်လိုပြင်ရလဲပေါ့နော် AC ဘိုင်းပြတ်သွားရင်ဘယ်လိုပြင်ရလဲဆိုတာကိုဒီဗီဒီယိုလေးမှာကြည့်လို့ရပါတယ်အခုကကြတော့ဒီလိုပြင်ပြီးသွားပြီပေါ့နော်ပြင်ပြီးသွားတော့မှဘလို့မှထပ်ပြီးတော့လည်းပြင်လို့မရတော့ဘူး LED ကလည်းတစ်လုံးပြီးတစ်လုံးကိုကျွန်တော်တို့ကြော်ပြီးတော့short ပူးပေးထားတယ်ပေါ့နော်အဲ့လိုမျိုးမီးသီးကမရတော့ဘူးလေသူက LED လေးလဲပြီးမှအဆင်ပြေတာလေသူက CD တွဲထားတဲ့အတွက်ကို LED လေးတွေကဒါ AC ဘက်ကိုCD တွဲထားတဲ့ဟာလေးတွေကိုကျွန်တော်တို့က dashboard တွေပူးတာနှလုံးထပ်ပို့ပူးလို့ရှိရင်သူကမီးသီးတွေကမခံနိုင်တဲ့အတွက်ကိုတစ်လုံးပြီးတစ်လုံးထပ်ပြတ်တော့မှာပဲအဲ့တော့ဒါကလည်းသုံးစားလို့မရဘူးပေါ့နော်နောက်မီးသီးတွေလဲမယ်ဆိုလို့ရှိရင်တော့လဲပေါ့နော်မီးသီးတွေမလဲဘူးဟဲ့ဆိုရင်တော့အဆင်မပြေဘူးအဲ့လိုအနေအထားမျိုးမှာကျွန်တော်တို့ကဒီဟာကိုလက်ထိမီးလင်းမီးသီးပေါ့နော်ရိုးရိုး AC မီးသီးတစ်လုံးပုံစံမျိုးကျွန်တော်တို့လုပ်ချင်တယ်ပေါ့အဲ့ဒါဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတာလေးကိုပြသပေးပါမှာပါဒီမှာကြည့်ပါဒါဆိုလို့ရှိရင်၃လုံးလဲပြီးဒီကောင်လဲဒါလောင်နေပြီပေါ့နော်ဒီ LED လဲလောင်နေပြီဒါ AC ဘိုင်းอ่ะပေါ့နော် LED တော်တော်များများကမရတော့ဘူးအခုဖောက်ခနဲ့ဆိုပြီးတော့ဒါထွက်သွားပြီပေါ့နော်အဲ့တော့အခုဒါ AC နဲ့ကျွန်တော်စမ်းပြပေးတာဖြစ်ပါတယ်တစ်ချက်လောက်ကြည့်ပြီပါ AC နဲ့ကိုလုံးဝမလာနိုင်တော့ပါဘူးအကယ်၍များကျွန်တော်ရှာလို့တွေ့လို့ရှိရင်လည်းအနည်းဆုံးအခုဒီထဲမှာ LED 3လုံးလောက်ကထပ်ပြီးတော့ပြတ်သွားပါပြီပြတ်သွားတဲ့အတွက်ကိုဘလို့မှဒါ AC နဲ့သုံးဖို့ဆိုတာအဆင်မပြေတော့ဘူးเนาะဒါလေးကို DC နဲ့ကတော့ဒါသုံးလို့ရသေးတယ်ပေါ့နော်ဒါနောက်ဗီဒီယိုကြရင်လည်းဒါ DC နဲ့ကိုကျွန်တော်တို့ဘယ်လိုသုံးလို့ရမလဲဆိုတဲ့ဟာလေးကိုလည်းကျွန်တော်ပြပေးအောင်ပါဒါ DC နဲ့မီးသီးတွေ LED မီးသီးတွေကတော့အားလုံးကောင်းနေပါသေးတယ်အဲ့တော့ဒီ DC နဲ့ဒင်းနဲ့မီးသီးလေးတွေကိုကျွန်တော် AC နဲ့သုံးဖို့တော့ကိုလုပ်မှာပါအဲ့တော့ဘယ်လိုလုပ်မလဲတစ်ချက်ကြည့်အောင်နော်ဒါလက်ထိမီးလင်းကတော့မလင်းတော့ဘူးပေါ့နော်ဒါပေမဲ့ရိုးရိုးပေါ့နော်ရိုးရိုး AC မီးသီးလေးတွေသုံးတယ်လို့ပေါ့နော်ဒါသုံးလို့ရပါမှာပေါ့ဟုတ်ပစ္စည်းကိုယ့်ရှိမှရှိတဲ့ပစ္စည်းအဟောင်းလေးတွေနဲ့ပဲလုပ်လို့ရအောင်ကျွန်တော်ပြပေးသွားတာပါဒါလည်းလွယ်ကူပါတယ်ခင်ဗျတစ်ချက်လောက်ကြည့်ပြီပါဒါအခုမီးကောင်းလေးမှာကျွန်တော်ကတည်ပြီးတော့ဖြုတ်မှဖြစ်တဲ့အတွက်ကိုမီးကောင်းလေးကိုဒါပလက်ဖြုတ်လိုက်ပါပြီကဲပလက်ဖြုတ်ပြီးပါပြီပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်ကင်တွယ်လို့ရှိရင်ဒါတက်လိုက်တာတွေပါမဖြစ်တော့ဘူးပေါ့ဒါအဆင်ပြေနဲ့ကျွန်တော်ဒီမီးသီးလေးကိုကစားစီဖြုတ်လို့လွယ်ကူသွားမှာပေါ့တစ်ချက်လောက်ကြည့်ပြီပါကျွန်တော်ဗီဒီယိုလေးရှင်းမှာဆိုလို့ကျွန်တော်နည်းနည်းအမြန်ရက်ကလေးတွေနဲ့ပြတာလေးရှိပါတယ်မရှင်းလို့ရှိရင်တော့တစ်ချက်ကြည့်ပြီပါနော်ဒါလေးကို AC only နဲ့သုံးပါဒီမှာကသူကကြတော့သူက3စာပဲပေးထားတယ်ဗျဒါ circuit တွေတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်4စာပေးထားတဲ့ circuit ရှိတယ်ဒါက3စာပေးထားတယ်3စာပေးထားတဲ့ circuit မှာကြတော့လေ L က N1 ကN က N1 ကဆိုပြီးတော့ပေးထားပါတယ်ဗျအဲ့တော့ဒီအစတွေကိုကျွန်တော်ကလောလောဆယ်ဒီအစကိုထုတ်ပြမှာပေါ့နော်ဒါကိုကျွန်တော်ဖြုတ်ထုတ်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်အတွင်းက circuit ကိုတွေ့နေရပါပြီ circuit မကောင်းလို့လားဆိုတော့ circuit လည်းကောင်းတယ်ဒါပေမဲ့ဒီ circuit ကိုကျွန်တော်တို့မသုံးတော့ဘူးပေါ့နော် circuit ကိုမသုံးတော့ဘူးဖြစ်တဲ့အတွက်ကိုဒီမှာ circuit ထဲမှာရှိသမျှဟာတွေအကုန်လုံးကိုကျွန်တော်တို့ဖြုတ်ထုတ်လိုက်ပါမယ်ဒါပေမဲ့ပင်ကကျိုးလေးကိုတော့ခြံထားတာပေါ့နော်โอเคဒါတက်ခဲအိမ်လေးတွေအကုန်ဖြုတ်တာပါခင်ဗျဒါဆိုလို့ရှိရင်ပြီးသွားပါပြီဒါဖြုတ်ထုတ်လိုက်ပါပြီအတွင်းထဲမှာပါကြံမလဲဆိုတော့ကျွန်တော်တို့ဒီအောက်ကပင်တိုက်ဖြစ်တဲ့အတွက်ပင်ကောင်းကကျိုးနှစ်ဆပေါ့နော်ဒီကျိုးလေးနှစ်ဆပဲကြံပါမယ်โอเค၃ခုထွက်လာပြီအဲ့ဒီမှာကျွန်တော်တို့ circuit ကိုဖယ်ထုတ်လိုက်ပါမယ်ကျွန်တော်တို့အသုံးပြုမှာကတော့အိမ်ကွန်လေးရယ်ဒီမီးဝိုင်းအပြားလေးရယ်ပေါ့နော်ဒီနှစ်ခုလေးကိုအသုံးပြုမှာပါဟုတ်ကဲ့ဒီကြားလေးကြည့်ပြပါအခုနကျိုး၃ချောင်းတက်ထားတဲ့အတွက်ကိုဒီမှာကျိုး၃ချောင်းစာပါတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့တက်ခဲလေးနဲ့တစ်ချက်လောက်စမ်းကြည့်ပါမယ်တေးကြသွားအောင်ပေါ့နော်သူကဒီမှာပေးထားတာ
L က N က N1 ကဆိုပြီးပေးတာပါတယ်ဒါဒီကောင်မှာမှားသွားလို့ထောက်တာမှားသွားလို့လည်းတိတ်ပြဿနာမရှိပါဘူးဟုတ်ကဲ့ဒီသင်္ကေတလေးတိုင်းပါပဲဒါကိုကျွန်တော်ဒီဓာတ်ခဲနဲ့မဆန်းခင်ပေါ့နော်ဓာတ်ခဲနဲ့မဆန်းခင်မှာကျွန်တော်အရင်ဆုံးမီတာလေးနဲ့တစ်ချက်ဆန်းပြပေးပါမယ်ခင်ဗျမီတာကိုကြတော့ကျွန်တော်တို့အုံတိုင်းတဲ့နေရာပေါ့နော်အုံတိုင်းတဲ့နေရာဒီမှာထားပေးလိုက်ပါဒါဆိုလို့ရှိရင်သူကဓာတ်လျှော့တိုင်းတာပေါ့နော်ကျွန်တော်တို့ community တိုင်းတယ်လို့ခေါ်တယ်အဲ့ဒီမှာကြတော့ကျွန်တော်တို့ဘုတ်အခုထွက်ပါတယ်အဲ့အတွက်ကြောင့်မလို့အဲ့ဒီ LED လေးတွေကမီးလင်းနေပေါ့နော် test လုပ်ရင်ဟုတ်ကဲ့တစ်ချက်ကြည့်ပြီပါကျွန်တော်လက်အမောင်ကြားထဲမှာမီးလေးလင်းနေပါပြီဟုတ်ဒီမှာမီးလင်းနေပြီပေါ့နော်โอเคအဲ့တော့သူ့ရဲ့တပ်ပင်ကိုရှာကြည့်မယ်โอเค L နဲ့ N နဲ့နှစ်စပါဟုတ်ဒီနှစ်စကိုထောက်လိုက်ပြီဆိုလို့ရှိရင်မီးလင်းပြီဆိုတော့โอเคအဲ့တော့ကျွန်တော်ဒါက testing လုပ်တာပေါ့နော်ကျွန်တော်တကယ် battery နဲ့တစ်ချက်စမ်းကြည့်ပါမယ်တစ်ချက်လောက်ကြည့်ပြီပါ battery နဲ့စမ်းပါမယ် battery မှာ L ကိုအနှုတ်ပေးထားတယ် N ကိုအပေါင်းပေးလိုက်လို့ရှိရင်ဒါမီးလင်းသွားပြီပေါ့နော် okay ဒါဆိုလို့ရှိရင်ဒါအဆင်ပြေသွားပါပြီ okay အဲ့တော့ဒီအင်ကွန်နဲ့ဒီမီးသီးနဲ့ဒီ AC နဲ့သုံးဖို့အတွက်ကိုကျွန်တော်တို့ကဂျားထဲမှာဂျားကန်တစ်ခုလိုတယ်ဗျဒါကလည်းလွယ်ပါတယ်ဒီဂျားကန်လေးရပါတော့ဒါကဘက်ထရီမှာကကြတော့တစ်ချက်ကြည့်ပေးတာပါမှတ်ပေးတာပါ 3.9 volt ပေါ့နော်ဒီကောင်ဟိုတကယ်အားပြည့်လို့ရှိရင်ကျွန်တော်တို့4 volt အထိပြပါတယ်4 volt အထိပြတယ်ပေါ့နော်ကဲဒါလေးကိုအသုံးပြုမှာဖြစ်ပါတယ်အဲ့တော့ဒီအပြားလေးကိုအသုံးပြုဖို့အတွက်ကိုကျွန်တော်တို့ပစ္စည်းလေးတစ်ခုလိုပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ပုံမှန်ဖုန်းအားသွင်းတဲ့ချာဂျင်အဟောင်းတွေပါဒီချာဂျင်တွေကအမျိုးမျိုးသောအကြောင်းကြောင့်ပေါ့နော်ဟိုဘုံဘယ်လိုခေါ်မလဲဆိုတော့ဒီချာဂျင်သွင်းလို့ရှိရင်ကြာတာတို့အားဝင်နေနှေးတာတို့ပေါ့နော်အဲ့လိုချာဂျင်တွေပါဒီလို charging တွေကကြတော့ကျွန်တော်တို့ဖုန်းကိုအားသွင်းဖို့အတွက်ကိုဘလို့မှအဆင်မပြေတော့ဘူးပေါ့နော်သူ့ ampere နဲ့သူ့အနေနဲ့သူကတော့ name plate တွေမှာရေးပေးထားပါတယ်ဒါပေမဲ့ဟိုဘလို့မှသုံးလို့အဆင်မပြေတဲ့ပစ္စည်းလေးတွေပါ project ကလေးတွေလို့ပဲပြောလို့ရပါတယ်ဒါဆိုလို့ရှိရင် Samsung အားသွင်းကြပေါ့နော်ဒီကောင်ကကြတော့ဒီထိတ်ကခေါင်းပြက်နေဟုတ်ဒီမှာ name plate ကလေးတစ်ချက်ကြည့်ပေးပါ name plate ကလေးမှာကြတော့သူက 4.7 တို့ 5 volt တို့အဲ့လိုလေးတွေပါပါတယ်ဟုတ်ကဲ့အဲ့လိုပါတဲ့charging တုံးပေါ့နော်ဒါဆိုလို့ရှိရင်လည်း1 ampere charging တုံးလေးပေါ့နော်ကြိုက်တဲ့ဟာကိုသုံးလို့ရပါတယ်ခင်ဗျဒါကျွန်တော်ကတော့အလွယ်ကူဆုံးပေါ့နော်ပစ္စည်းလေးတစ်ခုကိုရွေးမှာဖြစ်ပါတယ်စက်ကက်လည်းသေးရမယ်ပေါ့နော်ဒီအိမ်ကုန်ထဲမှာထည့်ဖို့တော့ကိုစက်ကက်လည်းသေးရမယ်နောက်သုံးလို့လည်းအဆင်ပြေမဲ့ဟာလေးပေါ့နော်ဒါမျိုးလေးကိုကျွန်တော်ရွေးမှာဖြစ်ပါတယ်ဒီကောင်နေဆိုလို့ရှိရင်လည်းဘိုးတွေကနဲတယ်ပေါ့နော်အဲ့တော့ကျွန်တော် Samsung လေးကိုကျွန်တော်ဖြတ်ပြီးတော့သုံးပြပေးပါမယ်။ Okay ကျန်တဲ့ဟာတွေကိုဖယ်လိုက်ပါမယ်။တစ်ချက်လောက်ကြည့်ပြီပါနော်။ဒါဒီ adapter တုံးလေးကလည်းကြော်ထားတာခွာထားတာတွေပစ္စည်းတစ်ခုခုလောက်ထားတာတွေဘာမှမရှိဘူးပေါ့နော်။ဒါအမြန်နဲ့ပြတ်တာပေးထားလို့ပေါ့နော်။မြန်တာပါကျွန်တော်ဒီဟာကိုတော်တော်လေးပါထုတ်လိုက်ရပါတယ်။စက်ကက်ကလေးထွက်လာပြီပေါ့နော်။ဒီကောင်လေးကကြတော့ပြဿနာကဒီကျွန်တော်တို့ချာဂျင်အားသွင်းတဲ့အပေါက်ကလေးပေါ့အပေါက်ကလေးကမမှန်တာပေါ့နော်ဟုတ်ကဲ့ဒါကတော့ AC ဘိုင်းပါဒီဘက်ကတော့အားလုံးသိတဲ့အတိုင်းပဲ DC အားသွင်းတဲ့အပိုင်းကပို့ထွက်တဲ့အပိုင်းပါနော်အဲ့တော့ကျွန်တော်တို့ဒါကို test လုပ်ဖို့အတွက်ကိုဒါ test လုပ်ဖို့အတွက်ကိုဟိုလေးပေါ့နော် plug ကောင်းလေးပေါ့နော် plug ကောင်းလေးကိုကျွန်တော်တို့ AC ဘက်အချမ်းမှာကျွန်တော်တို့တစ်ချက်ခဲကျွေးပါမယ်ခင်ဗျခဲကျွေးပြီးသွားလို့ရှိရင်ဒီဂျိုးလေးကို connection လုပ်ပါမယ်ဒီပါခဲကျွေးပြီးသွားပြီဆိုလို့ရှိရင်
ကျွန်တော် condition လေးလုပ်ပေးလိုက်ပါပြီအဲဆိုရင်ကျွန်တော် AC plug လေးကိုတစ်ချက်ထိုးကြည့်လိုက်ပါခင်ဗျာ Okay မီတာလေးကိုဘို့မှာထားပြီးသွားလို့ရှိရင်ကျွန်တော်တို့တိုင်းရမှာပါ Okay ဒါကပြောင်းမြန်ဖြစ်လို့ပေါ့နော် 5.3 volt ဒါဆိုလို့ရှိရင်ဒါလေးကကျွန်တော်တို့5 volt ပေါ့နော်5 volt ကြော်လောက်ထွက်ပါတယ် Okay ကျွန်တော်တို့မီးသီးလေးတွေက 3.7 volt ပဲရှိတယ်ဒါက5 volt ကြော်ထွက်တယ်ဆိုတော့ဒါများနေမှာပေါ့နော်အဲ့လိုထင်ကောင်းထင်ကြပါလိမ့်မယ်ဒါသူ့ရဲ့ပတ်လန်းပေါ့နော် Okay ကျွန်တော်ဒီအစရယ်ဒီဘက်တောင်းအစရယ်နှစ်စကိုကျွန်တော်သုံးပါပါ Okay ဒါဆိုလို့ရှိရင်ကျွန်တော်ကျိုးနှစ်ချောင်းနဲ့ဒါခဲစော်လိုက်တာပေါ့နော်5 volt အထွက်လိုင်းကိုခဲစော်လိုက်ပါပြီခဲစော်ပြီးသားလေးကိုတစ်ချက်လောက်ပြန်စမ်းကြည့်ပါမယ်ခင်ဗျအကင်တော်တဲ့နေရာမှာတစ်ချက်သတိထားပါစက်ကက်ကလေးရဲ့ဒီဘက်တစ်ချမ်းမှာကကြတော့သူက AC ဖြစ်နေတဲ့အတွက်လေတက်လိုက်တာတွေပါပေါ့နော်လူအနေနဲ့ဖြစ်စေနိုင်ပါတယ်လို့မီတာနဲ့စမ်းကြည့်ပါမယ် Okay ရပါပြီ 5.35 5.35 volt ပေါ့နော် Okay အဲ့တော့ကျွန်တော်တို့အခုနစမ်းထားတဲ့ L နဲ့ N နဲ့နှစ်စမှာသူကသင်္ကေတလေးကမှားနေဗျအမှန်မှန်ဆိုလို့ရှိရင်သူ L နဲ့ N နဲ့ကဟိုသင်္ကေတနဲ့လွဲတယ်လို့ပြောရမှာပေါ့နော်အပေါင်းနှုတ်ကိုလေအဲ့မှာကျွန်တော်တို့အခုဒါတစ်ချက်စမ်းကြည့်ပါမယ် test လုပ်ကြည့်ပါမယ်ခင်ဗျ Okay ဒါမီးသီးလေးကလင်းပါပြီဒါဆိုရင်တော့ Okay ပါပြီအဆင်ပြေပါပြီခင်ဗျဒါလေးကိုကျွန်တော်ပြန်လုံးပါမယ်ခုနကျိုးလေးနှစ်ကျိုးကိုအလဲအပေါက်ကနေပဲပြန်ထည့်မယ်ထည့်ပြီးတော့လို့ရှိရင်ဒါခဲစော်ပြီးပါပြီခဲစော်လိုက်ပြီးပါပြီ L နဲ့ N နဲ့မှာကျွန်တော်တို့ပုံမှန်အတိုင်းခဲစော်လိုက်ပါပြီခဲစော်ပြီးရင်တစ်ချက်စမ်းကြည့်ပါဦးမှာခင်ဗျရမရပါတော့ Okay ဒါ AC နဲ့လင်းပြီပေါ့နော်ဒါအရန်ကိုလွယ်ကူရိုးရှင်းပါတယ်ခင်ဗျလူတိုင်းလုပ်လို့ရပါတယ်လိုက်လုပ်ကြည့်လို့ရပါတယ် Okay အဲ့တော့ကျွန်တော်တို့ test လုပ်တဲ့ကြိုးလေးကိုပြန်ဖြုတ်လိုက်ပါမယ်ဖြုတ်ပြီးသွားပြီဟေးဆိုလို့ရှိရင်အခုနကျွန်တော်တို့မီးကောင်းအိမ်ပေါ့နော်မီးအိမ်လေးကိုတစ်ချက်ယူပြီးသွားဒီမီးအိမ်လေးထဲမှာမီးအိမ်လေးတွေကပင်တိုက်ကထွက်လာတဲ့ကျိုးနှဆာရှိဒီကျိုးနှဆာနဲ့ကျွန်တော်တက်ဆင်ပါမယ်ဒီကျိုးလေးတွေပါအဲ့ကျိုးနှဆာနဲ့ဒါလေးနဲ့ကိုတက်ဆင်လိုက်ပါမယ် Okay ဒါခဲစော်ပြီးသွားပြီအဆင်ပြေသွားပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးကိုစက်ကက်ကလေးကိုတေချာဝင်အောင်လို့တေချာလေးထည့်လိုက်ပါညှက်လို့လည်းကောင်းတယ်ပေါ့နော်ဒီစက်ကက်ကလေးကညှက်လို့မရဘူးဟေးဆိုရင်လည်းကော်တမျိုးမျိုးနဲ့ပေါ့နော်အဆင်ပြေအောင်လို့ကတ်ထားလိုက်ပါလို့အောင်နာနဲ့တိုးထားရင်တော့ပိုအဆင်ပြေပါတယ်လို့ဘာလို့ဆို LED မီးလုံးကအပူရှိတော့လေအပူနဲ့စက်ကက်ကိုအရန်ပူစေမှာဆိုလို့ပါလို့ဟုတ်ကဲ့ဒါဆိုရင်ဒါလေးကိုကျွန်တော်ပြန်ထိုင်လိုက်ပါမယ်နက်ကလေးတွေဆွဲလိုက်ပါမယ်ခင်ဗျဟုတ်ကဲ့ဗီဒီယိုလေးထဲမှာမရှင်းတာရှိလို့ရှိရင်လည်း comment မှာမေးလို့ရပါတယ်လို့ဒါမှမဟုတ်တေချာလေးပြန်ကြည့်ပေးပါလို့ကျွန်တော်တချို့နေရာတွေကြာလို့ရှိရင်မလို့ဘူးထင်လို့လေကျွန်တော်ရစ်လိုက်တာတွေကြော်လိုက်တာတွေရှိပါတယ်လို့ဒါကြောင့်ပါလို့ဟုတ်ကဲ့ဒါဆိုလို့ရှိရင် AC နဲ့မီးခေါင်းနဲ့ပေါ့နော်ကျွန်တော်စမ်းသပ်ပါတော့မယ်ခင်ဗျာOkay ဒါဆိုလို့ရှိရင် DC လက်ထိမင်းလင်းနေရာမှာ AC မီးသီးတစ်လုံးပေါ့နော်မီးသီးတစ်လုံးဝယ်ပြီးတော့သုံးတယ်လို့ပေါ့ AC only မီးသီးတစ်လုံးဝယ်သုံးတယ်လို့ဒါအသုံးပြုလို့ရပါပြီပုံမှန်အသုံးပြုလို့ရသွားပါပြီအဲ့တော့ကျွန်တော်တို့ဒီ LED မီးသီးလေးတွေကသူက 3.7 ပေါ့နော် 3.5 volt ပေါ့နော်အဲ့လောက်ပဲသုံးတာဒီ adapter လေးကထွက်တဲ့ဟာကကြတော့5 volt ထွက်နေတယ်5 volt ထွက်နေတာဖြစ်တဲ့အတွက်ကိုဒါအဆင်ပြေပါမလားရေရှည်အတွက်ကောင်းပါမလားပေါ့နော်အဲ့ဒါလိုထင်ကောင်းထင်ပါလိမ့်မယ်ခင်ဗျာဘိုးကတော်တော်လေးဟာတယ်ပေါ့နော်ဘိုးက10 volt ကျော်ကျော်လောက်ဟာတယ်အတွက်အဲ့တော့ကျွန်တော်ဒီမှာမီးသီးလေးဒါလင်းနေရပေါ့နော်လ
လင်းနေတဲ့အချိန်မှာကျွန်တော်ဖို့တိုင်းပေးပါဦးခင်ဗျတစ်ချက်လောက်ကြည့်ပြီပါဒါဆိုမီးသီးကအရန်လင်းတော့လေမမြင်ရဘူးဖြစ်နေโอเคမီးသီးလေးလင်းနေတဲ့အချိန်မှာကျွန်တော်ဖို့တစ်ချက်တိုင်းကြည့်ပါဦးโอเคဖို့က 3.1 volt ဒါ 3.1 volt အထိပဲရှိတယ်ဘာဖြစ်လို့ဆိုတော့သူကဒီမီးသီးတွေကိုသုံးဆွဲလိုက် energy သုံးဆွဲလိုက်တဲ့အတွက်ကိုဂျာဂျင်းကနေထွက်လာတဲ့ဟာကဘိုးရော်သွားတာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ရေရှည်လည်းအသုံးပြုလို့ရပါတယ်ဒါလေးကိုကျွန်တော်မီးသီးတက်တဲ့နေရာလေးမှာတစ်ချက်လောက်တက်ဆင်ပြပါပါခင်ဗျအရန်လွယ်ကူပါတယ်ခင်ဗျာအားလုံးလည်းလိုက်လို့ရပါတယ်ခင်ဗျာအားလုံးလိုက်လို့ရအောင်လဲကျွန်တော် theory ကြကြစကားမျိုးတွေမသုံးနှုံးပဲနဲ့ရိုးရိုးအိမ်သုံးစကားမျိုးတွေနဲ့အသုံးပြုပြီးပြောပြပေးသွားတာဖြစ်ပါတယ်ဟုတ်ကဲ့ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်လည်း like and share လေးလုပ်ပေးပါလို့ subscribe မလုပ်ကြသေးတဲ့တကယ်ချင်းများလည်း subscribe ကလေးလုပ်ပေးဖို့မမေ့ပါနဲ့နော်လို့ဘေးနားက notification bell လေးကိုလည်းနှိပ်ပေးထားကြပါလို့ဗီဒီယိုအသစ်တွေတင်တိုင်းမိတ်ဆွေတို့ရှိကိုအချိန်မီရောက်အောင်လုပ်ပါလို့ဟုတ်ကဲ့အားလုံးအဆင်ပြေကြပါစေလို့မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာလို့လိုအပ်ချက်များရှိရင်လည်း comment မှာရေးပေးခဲ့ကြပါလို့